သူတို့ဘာအကြောင်းရမှမင်းဖြတ်ချင်လို့ဖြတ်တယ်ဖြတ်လို့ရဒါပြင်ဟိုတနေ့ကပေါ်ကျွန်တော်တို့ပြီးတော့နောက်တစ်ရက်မှာဟုတ်လားဟိုပေါ်ဟိုနင်းပြောပြီးဒေါက်ဆန်းစုကြည်ပြောပြီးအဲ့မှာပါတယ်အကြောင်းရဘာလို့မဖြတ်တာရေးတဲ့အချက်လက်မှားရင်ကျွန်တော်တို့ခံမယ်ဟုတ်တယ်မရေးတဲ့အချက်လက်မှားရင်ဒီပါတီကတော့အသုံးမကျဘူးမှားပြောတယ်ကွာဆိုပြီးတော့ဟိုနားထောင်တဲ့ပြည်သူလူထုကကျွန်တော်တို့ကိုပြောလိုက်မယ်เนาะကျွန်တော်တို့ဟိုပါပြစ်လိုက်မယ်ကျွန်တော်တို့ရေးတဲ့သားတဲ့ကိစ္စတွေကိုဖြတ်တာတောက်တာကိုကျွန်တော်လက်မခံနိုင်ဘူးအဓိကအခြေခံအချက်ကတော့အဲ့ဒါနည်းနည်းပြပြများများပြပြဒီကိစ္စကဟိုရေကောက်ဘက်ကော်မရှင်ရဲ့အလုပ်မဟုတ်ဘူးလို့ကျွန်တော်အဲ့လိုယူဆတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာပါတီအချို့ရဲ့ရွေးကောက်ပွဲမဲဆွဲရုပ်မြင်သံကြားမေးခွန်းတွေကိုစင်သာဖျက်ထုတ်ခဲ့တာကြောင့်လွတ်လပ်စွာမဲဆွဲစည်းရုံးခွင့်ကိုပိတ်ပင်တယ်ဆိုတဲ့ဝေဖန်မှုတွေနဲ့ရင်ဆိုင်နေရပါတယ်။လူပေါင်းသစ်ဒီမိုကရက်တစ်ပါတီ၊ရခိုင်မျိုးသားဒီမိုကရေစီအဖွဲ့ချုပ် AND ၊မျိုးသားဒီမိုကရေစီအင်အားစုပါတီ၊မျိုးသားဒီမိုကရေစီပါတီတင်းနဲ့နိုင်ငံရေးပါတီအချို့ရဲ့မေးခွန်းတွေကိုစင်သာဖျက်ခဲ့တာဖြစ်ပါတယ်။လူပေါင်းသစ်ဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးအောင်မိုးစွန်နဲ့မျိုးသားဒီမိုကရေစီပါတီဥက္ကဋ္ဌဦးသိန်းညွန့်တို့ကတော့လွတ်လပ်စွာမဲဆွယ်ခွင့်ကိုပိတ်ပင်တယ်ဆိုပြီးမဲဆွယ်မိကွန်းအစီအစဉ်ကနေနှုတ်ထွက်ခဲ့ပါတယ်။ NDF ပါတီရဲ့မဲဆွယ်မိကွန်းကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုတင်ပြတဲ့အခါနှစ်ကြိမ်တိုင်ဖျက်တောက်ပြီးမှရိုက်ကူးထုတ်လွှင့်စေခဲ့တယ်လို့ဦးအောင်တင်ကပြောပါတယ်။တင်လိုက်တဲ့အခါမှာ UC ကအကြောင်းအရာတွေတချို့အကြောင်းအရာတွေဖျက်လာတယ်။အဲ့ဒီမှာဘာတွေပါလာလဲဆိုတော့ကုနကပြောသူပေါ့ဟိုဘောတပါတီအာဏာရှင်စနစ်မပေါ်ပေါက်ရေးလို့ပီယာစနစ်ကိုသုံးမယ်ဆိုတဲ့အချက်လက်တို့နော်အခြားပေါ့နော်ဟိုနင်းနေလည်းပါလာတယ်။ဟိုနင်းက NDF ကအာလွတ်တော်ကူစလဲတွေကပြည်သူတွေမကြိုက်ရင်ပြည်သူတွေမျက်နှာညှိုးရင်အဲဒီလွတ်တော်တွေမှာခုတ်ကန့်နေမဲ့လူတွေမဟုတ်ဘူးဆိုတော့အဲ့လိုသကလုံးမျိုးတွေပေါ့သူတို့ကပြည်သူတွေကိုဂတိပေးချက်ပြည်သူတို့ရှင်းပြချက်ဆိုတဲ့အကြောင်းအရာတွေအကုန်လုံးဖျက်ချလိုက်တာလက်ကောချီရောကြိုးတုပ်ပြီးတော့ပြန်ခိုင်းသူတို့ဖြစ်ပြီးသူတို့ကအလွတ်ပြေးတဲ့သဘောမျိုးရှိတာပေါ့နော်အဲအဲ့ဒါတော့ကျွန်တော်တို့ရဲ့အာနေချက်ကအဲ့လိုပေါ့ချီလက်အကြိုးတုပ်ခံရတဲ့သဘောမျိုးရှိတာပေါ့အာပါတီစည်းရုံးရေးပေါ့နော်မိန်ကွန်းတောင်မှစီယုံရဲ့သကလုံးတော့မှလွတ်လပ်စွာပြောဆိုပိုင်ခွင့်မရှိဘူးလို့ကျွန်တော်တို့ခံစားရတာပေါ့အဲ့ဒီလိုလွတ်လပ်စွာပြောဆိုပိုင်ခွင့်မရှိဘူးဆိုတဲ့အကြောင်းအရာဒီလိုဖြတ်တောက်ခြင်းဟာသူတို့ဘာကိုကြော်ဖြတ်နေလဲဆိုရင်ဖွဲ့စည်းပုံအခြေခံဦးနေမှာပါတယ်အခန်းရှင်းမှာပါတယ်နိုင်ငံသားများရဲ့တောင်းနိုင်ငံသားများရဲ့ရပိုင်ခွင့်မှာရှိတဲ့လွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာစီယုံခွင့်ဆိုတဲ့ဥစ္စာကိုသူတို့ပြောင်ပြောင်တင်းတင်းချိုးဖောက်တယ်လို့ကျွန်တော်ပြောချင်ပါတယ်အဖိနေခံတွေအတွက် DBNS ဆိုပြီးကြိုကြော်ထားတဲ့လူပေါင်းသစ်ဒီမိုကရက်တစ်ပါတီဟာသူတို့ရဲ့မဲဆွယ်မေးခွန်းနဲ့မှာလဘရောင်းတောင်အရေးကြီးကိစ္စမလတ်တူအရေးကိစ္စကလေးသူငယ်အခွင့်အရေးချက်လက်တွေထည့်သွင်းပြောဖို့ပြင်ဆင်ထားပါတယ်။ဒါပေမဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဖြတ်တောက်ခဲ့ပါတယ်။ဆိုတော့အခြေခံကတော့ဒီနိုင်ငံရေးပါတီတွေကသူတို့ရဲ့အမြင်တွေသူတို့သဘောထားတွေကိုသူလွတ်လွတ်လပ်လပ်တင်ပြခွင့်ရှိတယ်။လက်ရှိအစိုးရနဲ့ကွဲရင်ကွဲမယ်တူချင်မှလည်းတူမယ်။လက်ရှိအစိုးရအပေါ်မှာဝေဖန်တာတွေလည်းဖြစ်နိုင်။ဆိုတော့အဲ့ဟာမျိုးတွေကိုတကယ်ရေးပါတီတိုင်းကသူလွတ်လပ်စွာပြောခွင့်ရှိတယ်။အဲဒီဥစ္စာတွေကိုတားတဲ့မြစ်တဲ့သေးသေးပဲတားတာကြီးကြီးပဲတားတာအဲ့လိုမျိုးကိုကျွန်တော်အနေနဲ့တော့လက်ခံမှုတော်တော်အခက်အခဲရှိတယ်။ဒါကဒီမိုကရေစီစနစ်ကိုဥတီသွားနေရဆိုတော့အခြေခံအချက်ကိုချိုးဖောက်ရောက်တယ်လို့ကျွန်တော်အနေနဲ့တော့ယူဆရပါတော့နော်။နိုင်ငံရေးပါတီတွေဟာမြမတန်တဲ့ရုပ်မြင့်တန်ကြမှာရဲကူးမထုတ်လွှင့်ခင်မဲဆွယ်မဲ့အကြောင်းအရာတွေကိုပြည်တော်စုရွေးကောက်ပွဲကော်မရှင်စီမှာအရင်တင်ပြရတာဖြစ်ပါတယ်။ဒါကမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့မဲဆွယ်မင်းကမှလည်းပြည်တွင်းစစ်ဆိုတဲ့စကားလုံးကန့်သက်ခံခဲ့ရပါတယ်။အဲ့တော့ဗျာဝါရအတုံးလေးပေါ့နော်။အဲပြည်တွင်းစစ်ဆိုတဲ့ဟာမျိုးတွေပေါ့နော်။ဒီခိုင်မာကတော့ဒေတာမှဖြစ်နေတဲ့ပြည်တွင်းစစ်ပွဲဆိုတဲ့ဟာမျိုးတွေကိုသူကတော့နော်စိတ်ပွဲဒေတာပဋိပက္ခဆိုတဲ့ဟာမျိုးတွေကိုဝါရတွေကြောင်းပေးပါတယ်ခင်ဗျာ။ကျွန်တော်တို့ရှိမှဖြစ်နေတာကဒီလည်းနေကြီးနေဖြစ်တယ်လေငါလာပုံကျဲတယ်အဲလည်းနေကြီးနေနေပြီးတော့တေရချဖြစ်တယ်ဒါမျိုးကြီးပေါ့နော်နောက်အိုးအိမ်ကြီးပြီးချုပ်ခံရတယ်ဒါမျိုးကြီးဖြစ်နေတဲ့အနေအားလေးအဲ့ဒါကိုဟိုဒေတာတွင်ပရိပခါဆိုတဲ့ပုံစံမျိုးနဲ့ဆိုတော့နည်းနည်းချော့တူဖြစ်သွားတာပေါ့မက်ဆွေမင်းကဖျက်တော့တဲ့ကိစ္စနဲ့ပတ်သက်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမေးမြန်းဖို့ကြိုးစားခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးနိုင်ငံပါတီတွေဟာသူတို့ရဲ့ပါတီမူဝါဒတွေကိုပြည်သူတွေကိုချပြပြီးမဲဆွယ်စည်းရုံးရေးလုပ်ဖို့အတွက်မိန့်ခွန်းတွေကိုခွင့်ပြုချိန်15မိနစ်ပြောကြားခွင့်ရကာနိုင်ငံတော်ပိုင်ရုပ်သံလိုင်းဖြစ်တဲ့မြမအတန်တဲ့ရုပ်မြင့်သံကြားကတစ်ဆင့်ည9:00နာရီနောက်ပိုင်းမှာတရက်3ပါတီနှုန်းနဲ့ထုံးလွှင့်ပြသနေတာပဲဖြစ်ပါတယ်ခင်ဗျာ